စခိုင်းတက်တော်အေအေဖွဲ့ဟာအပြစ်ခတ်ရစဲရေးကိုပြောနေပြီးလက်တွေ့မှာတော့ဘုံထောင်ဖောက်ခွဲနေတာကြောင့်အပြောနဲ့အလုံးမညီဘူးလို့တမရယုံပြောခွင့်ရဦးစော်ဒီကစက်တင်ဘာ4ရက်နေ့တမရအိမ်တော်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲအတွက်မှာတုံ့ပြန်လိုက်ပါတယ်။ရခိုင်ပြည်နယ်မှာအခုလိုကပ်ရောဂါကူးစက်မှုမြင့်တက်နေချိန်မှာအေအေအဖွဲ့အနေနဲ့2004ခုနှစ်ဆူနာမီလိုင်းဒဏ်ခံရတဲ့အင်ဒိုနီးရှားကအခြေသဘုံတွေရဲ့နမူနာကိုယူသင့်တယ်ရင်းရဲရေးကိုတကယ်လို့ကျရင်ဆွေးနွေးပွဲစကားဝိုင်းကိုရအောင်လာတဲ့လေဥစော်ထေကဖိတ်ခေါ်လိုက်ပါတယ်။အင်ဒိုနီးရှားဥပမာပေါ့နော်။ဒီအာရှဖရီအာရှမူမန့် GM လို့မျိုးဒါကိုသင်ကန်းစာယူတဲ့နေ။သင်ကန်းစာယူပြီးတော့နံပါတ်1အစစ်စိန်လျှော့နံပါတ်2အိတ်ပရိုပဂန်ဒါတွေလူမျိုးရေးတွေလူထုကြားမှာပေါ့နော်။ချုပ်ထွေးအောင်မပြောနဲ့။နံပါတ်3ကအမှန်တကယ်ငင်းရဲကိုလိုလားလား။အမှန်တကယ်ပြည်နယ်ခွင့်ရေးကိုလိုလားလား။အမှန်တကယ်တိုင်းရင်းသားခွင့်ရေးကိုလိုလားလား။လိုလားရင်ဆွေးနွေးဦးဆွေးနွေးပွဲဝိုင်းကိုလာခဲ့အေးတပွဲလေးလဲကျွန်တော်တွေ့မယ်အဲ့ဒါလဲကျွန်တော်ပြောထားပြီးသားတကယ်ငင်းငယ်ကိုလိုလာရင်အဲ့တိုင်းလို့မဟုတ်ရင်တော့ဒီဝါသားဖန့်ချီစိတ်မဲ့နေလို့ဟိုတလွဲတချော်တွေလုံနေတာပဲနော်အေးအေးဖွဲ့ဟာတက်မတော်လို့စနစ်ကြဖွဲ့စည်းထားတဲ့အဖွဲ့မဟုတ်တာကြောင့်အောက်ခြေမှာလုံနေတဲ့အကြမ်းဖက်မှုတွေကိုထိပ်ပိုင်းကောင်းဆောင်တွေသိရလားလို့လဲဥစော်ထေကမေးခွန်းထုတ်ခဲ့ပါတယ်အေအေဖွဲ့ပြောရင်းဆိုခွင့်ရှိသူဦးခိုင်ဒုခကတော့ရခိုင်တပ်တော်ရဲ့စီကံရှိမှုနဲ့တိုက်ရိုက်ခိုက်ရေကိုရခိုင်စစ်မြေပြင်မှာရောက်နေတဲ့မြမတပ်မတော်သားတွေသာအသိဆုံးဖြစ်တယ်။ဥစော်ထေးရဲ့ပြောဆိုချက်တွေကထင်မြင်ယူဆချက်တွေပဲဖြစ်တယ်လို့ RFA ကိုပြောပါတယ်။အစိုးရကအေအေကိုအစံဖတ်အဖွဲ့လို့သတ်မှတ်ထားတဲ့အတွက်မြောက်ပိုင်းလေးဘွဲဘက်ကအတွဲလိုက်ဆွေးနွေးဖို့လှုပ်ထားတာဟာငြိမ်းချမ်းဖြစ်စင်မှာအကျိုးရှိမရှိပြန်သုံးသပ်ဖို့လိုနေပြီလို့တမလာယုံပြောခွင့်ရဥစော်ထေးကသတင်းစာရှင်းလင်းပွဲမှာပြောသွားပါတယ်။အေအေဖွဲ့ပြောခွင့်ရဥခိုင်ဒုခကတော့ငင်းငိုင်းကိုတကယ်လို့ချင်းလို့ဆွေးနွေးမယ်ဆိုရင်တနိုင်ငံလုံးအပြစ်ရက်ပေးကြီးညာဖို့လိုတယ်။နိုင်ငံရင်းအမျက်ထုတ်ပြီးအစံဖတ်အဖွဲ့လို့အေအေကိုကြီးညာထားတာကိုလည်းပြန်ရုပ်သိမ်းပေးဖို့လိုတယ်။ရခိုင်ပြည်သူတွေကိုမြမတက်မတော်ကမတရားလှုပ်ဆောင်နေတာတွေကိုလည်းရက်တက်မှုလိုမယ်။အဲ့ဒါမှတစ်ဖက်နဲ့တစ်ဖက်ယုံကြည်မှုတိဆောက်ပြီးငင်းငိုင်းဆွေးနွေးလို့ရနိုင်မယ်လို့ RFA ကိုပြောပါတယ်။နိုင်ငံရေးလေလာသုံးသက်သူဦးတန်းစိုးနိုင်ကတော့ရခိုင်မှာအခုလိုကပ်ရောဂါမြင့်တက်နေစိမ့်မှာစစ်ရှင်မြင့်မယ်ဆိုရင်မကောင်းတဲ့အကျိုးဆက်တွေဖြစ်နိုင်တာမို့မြင့်တဲ့ဘက်ကတောင်းဝင်ယူရလိမ့်မယ်လို့မှတ်ချက်ပေးပါရယ်အစိုးရတပ်မတော်နဲ့အေအေအဖွဲ့တို့ကြားတစ်ဖက်နဲ့တစ်ဖက်ပြစ်တင်ဝေဖန်နေမယ့်အစားဆွေးနွေးပွဲစကားဝိုင်းစီကိုအမှန်တကယ်ရအောင်လာတဲ့လေလို့လည်းတိုက်တွန်းပါရယ်ကျွန်တော်အမြင်ကပြောလို့ရှိရင် bilateral ဖြစ်အောင်လုပ်ကြဖို့ပဲနောက်ပြီးတော့နှစ်ဖက်တိုက်ခိုက်မှုတွေစစ်ရှင်တွေလုံးဝလျှော့ချဖို့ပဲအခုဒီကာလကိုဗစ်ကာလအတွင်းမှာဆေးလှုပ်ရှားမှုတွေတစုံတရာဖြစ်လာလို့ရှင်ဖြစ်လာတဲ့ဘက်ကတာဝန်ယူသင့်နေဗျဒီချိန်မှာတော့တရားမျှတဆိုကိစ္စတွေကိုစဉ်းစားဖို့လိုတယ် bilateral ဆွေးနွေးရတဲ့ဆင်ဆစ်ရှင်ရှော့ချနိုင်အောင်ကျွန်တော်အဲ့ဒီစီဝေးတွေကိုနှုတ်ဦးနှစ်ဖက်လုံးတက်မတော်ရောအေအေဘက်ကရောလက်ခံနေတဲ့အချိန်ကိုရောက်နေပြီသဘောပေါက်တဲ့အနေအထားကိုရောက်နေပြီလို့ကျွန်တော်ပြောချင်တာပါအခုဆိုရင်ရခိုင်ပြည်နယ်တစ်ခုလုံးကပ်ရောဂါကူးစက်မှုမြင့်တက်နေလို့မြို့နယ်အလုံးမှာရှိတဲ့ဆေးရုံအလုံးမှာဒါမကစာတင်ကျောင်းတွေနဲ့သင်တန်းကျောင်းတွေမှာပါကန့်သက်စောင့်ကြည့်ရေးစခန်းတွေနဲ့အထုကုသစက်မှတ်ဆောင်တွေကိုအရေးပေါ်တိုးချဲ့ပြီးပြင်ဆင်ထားရတယ်လို့ဦးစော်ထေးကဆိုပါတယ်။အစိုးရကပြည်ထောင်စုစိတ်ဓာတ်နဲ့ကပ်ရောဂါကုသတားဆီးရေးကိုဦးစားပေးလှုပ်ဆောင်နေပြီမဲ့ရခိုင်လူထုရဲ့ပူပေါင်းပါဝင်မှုက900ခန့်နှုန်းသာရှိပြီးအစိုးရဝန်ထမ်းတွေက95ခန့်နှုန်းတာဝန်ယူလွှတ်ဆောင်နေရတယ်လို့လည်းပြောပါတယ်။ကျန်းမာရေးဝန်ထမ်းတွေရောအထွေထွေအုပ်ချုပ်ရေးဝန်ထမ်းတွေပါယောဂါပိုးကူးစက်ခံနေရလို့ရခိုင်လူထုအနေနဲ့ကပ်ယောဂါတားဆီးမှာပူပေါင်းပါဝင်ကြဖို့လေရေးပြီးတော့မှကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာဦးစော်ထေးကတိုက်တွန်းသွားပါတယ်ခင်ဗျာ။